ကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောဂုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်19ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတေဝိဇ္ဇတုတ်တရားတော်ဘုရားရှင်ကတရားတော်များဟောဆောင်နေတာကတိကပုံလေးကဲ့သို့ရဲ့တေနာမကျောင်းဆောင်ရှင်တွေကိုကြွားလိုက်တဲ့အခါကျားရှင်ကလည်းမြတ်သွားပြီ။ဒီရဲ့အကြေကျားရှင်ကဘုရားမေရှိကိုမြဲလိုက်။ဒီကစကားကိုအနုပါဒနာတော်ပြောတယ်။ဒီကရဲ့အမေကိုဘုရားသိတ်ပြီးကတော့မွေးပါတယ်။ဘယ်လိုမွေးလို့ပြောကြတော့လဲ။ဘလုံးလုံးတရားတွေကအုံတိ။ဒီလိုမွေးလာ။ဒီပုံကလည်းသူရမ်းအဲ့ဒီနဲ့သိတာပဲ၊သားနေလည်းသိတာပဲ၊သွားနေလည်းသိတာပဲ။လုံးလုံးသောပတ်တော်လေးဖြစ်တဲ့နေဆိုရင်အဲ့ဒီလည်းသိတာပဲ၊သွားနေလည်းသိတာပဲ၊သားနေလည်းသိတာပဲ။အမှန်ကုန်တဲ့အပြန်သိမှာလေ။အဲ့ဒီသူတို့ကုန်တဲ့အခါဆရာဟုတ်ပါ့။မဟုတ်ဘူးကွာ။ဟုတ်ဘူးကွာ။မဟုတ်ဘူးလေဒါဘုရားကြီးအမှန်ပြောတဲ့စကားလေဒီစကားကြီးကမှန်ရတယ်နော်ဘုရားကြီးကဒီရသူတွေးမှသိမတွေးရင်သိဘုရားကပြန်ပြန်နေတာကအဲ့ဒီလေသိတာပဲအဲ့ဒါကဘုရားသိညာတခုမှမပေါ့ဘယ်သိနေအဲ့ဒါသင်ပြောရတယ်ကအဲ့ဒီလေသိတာပဲစမ်းနေတယ်သိတာပဲသွားနေတယ်တရားလုံးလုံးတတ်ပြီးသဘောတတ်ပါဘူးလုံးလုံးနဲ့ဒီလုံးလုံးနဲ့မြန်တယ်ကိုကျွန်တော်ပြန်ပြနေတယ်အဲ့ဒါရှင်ပြဟုတ်ပါလားဘုရားကောင်ကလေးဆရာမဟုတ်ဘူးကွာမဟုတ်ဘူးဆိုရင်ဆရာဒါပဲဘယ်လိုမှဘယ်လိုမှဟုတ်တယ်မဟုတ်ဘူးမဲတဲ့ဟာဒီဝိဇ္ဇာဘုရားဒီဝိဇ္ဇာဘုရားဆိုတာကဟုတ်ပဲနဲ့ဟုတ်ပဲနဲ့ဝါဒနဲ့ပြင်ညာငါရဒီကနေ့ကျွန်တော်တို့လည်းဆွေးနွေးနေကြရှိရင်ခြေကပါကပါဖြစ်တဲ့ဘယ်လိုဖြစ်ကြလဲဘယ်လိုသေးကြလဲဘယ်လိုနေကြလဲဘယ်လိုကြည့်ကိုသေးကြလဲဘယ်လိုကြိုးရရုပ်ကြလဲဘယ်လိုပြမကြရတယ်တာရိကမှာပုပ်ဝေနုဝါဒနုပရိညာနဲ့ပုပ်ဝေကရှင်နုဝါဒနေရနုပရိကအောင်းနေတယ်ရှင်းနိုင်တယ်ဘုရားဝူတိအောင်းနေတယ်ငါစာဆုံးပြီတွေးတယ်ဒီလိုကမှဒီပဲနဲ့ဒီလိုမျိုးပဲနဲ့ပါပြည်မှာပဲနဲ့တရားတွေရတယ်မပဲနဲ့သူညံရနိုင်မယ်နတိဒီဘက်သက်ကနတိပါပြီဒီလိုအာဟုတရားပုံညာပုံချောင်းအကျင့်ကိုပွားရမယ်ဆိုမှာဟောတယ်ငါလည်းသိသူကပွားတယ်အတွေ့ရတာမှာအဲ့ဒါကမှတွေ့ရတဲ့ပုဂ္ဂိုလ်လို့ဆိုလို့ရှိရင်တော့ငါကုံနဲ့သူပြောတဲ့နဲ့ကိုက်မင်းပြောတဲ့လုံးလုံးသိတယ်လုံးလုံးမြင်တယ်အဲ့နေလည်းသိတယ်ကြားနေလည်းသိတယ်ဆိုတာမဟုတ်ဘူးဘာမှအဲ့ဒီပုံမရှိဘူးတရားဖြစ်လိုက်။ဘာပြားရပြီးကျင့်တတ်ပါဘူးတတိဖြစ်။ဆိုတော့တတိတော့မသိဘူးမြေပြန်။ဒါကချစ်တို့ပေါ်ရောက်။လူဝိဥ္ဇာရတဲ့မရှိဘဲနဲ့ဒုက္ခအဆုံးနိဗ္ဗာန်ရောက်နိုင်မှာ။လူဝိဥ္ဇာရတဲ့မဆောင်ဘဲနဲ့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ရောက်နိုင်မှာ။ဟုတ်ဝိုင်းကုန်နေတာ။လူဝိဥ္ဇာရတဲ့မဆောင်ဘဲနဲ့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ဒုက္ခအဆုံးမရောက်နိုင်အောင်လည်းနိဗ္ဗာန်ဆိုတာကဒုက္ခအဆုံးဒီနေ့ကလူဝိဥ္ဇာရတဲ့မဆောင်ဘဲနဲ့ဒုက္ခအဆုံးရောက်နိုင်ပါမလားကျေတ္တနဲ့ပြေချမ်းမှာမမှုတော့လူဟာဟုတ်ကဲ့ဥ္ဇာရတဲ့မဆောင်ဘဲနဲ့သာသနာ့တန်ရင်တိတ္တအဆုံးမဆောင်ဘဲနဲ့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ရောက်နိုင်ပါမြောက်ပါဆရာဖြစ်ဆက်မြောက်ကဲတယ်မြောက်ရှိတယ်ဒီကနေ့ကဘုန်းတော်ကတော့လူဝိဇ္ဇာရဲ့ဇာမဆံပဲဒုက္ခဆုံးဖြစ်တဲ့နိဗ္ဗာန်ရောက်နိုင်မှာကိုတင်မှတ်ထားမှတ်ထားပါပြီးတော့ဘုန်းကြီးပြေးပေးမယ်နော်တပုံးကားပဲဆက်နေတယ်ဘုရားဘုန်းကလူဝိဇ္ဇာရဲ့ဇာမဆံပဲနဲ့နတ်တိဒီမှာပြရမယ်။ရောက်နိုင်တယ်ကွာ။ဒီကဲလမ်းတခြားတခြားတော့ရတယ်။ဒါတော့ရမယ်။လူဝိဇ္ဇာရတယ်မစွန်ပိုင်းနဲ့သူရိနာပြမှာပြရမယ်လား။
ဒါကရောက်နေတယ်ကွာဆိုတော့နဲ့တော့ဘုရားကငနဲ့တက်တော့အချိန်ရောက်ပြီဘယ်လိုအချိန်ရောက်လို့မလဲဩဇူဝလူကရောမတော်မနေတော့ဒုက္ခရှင်ဖြစ်တဲ့နေပါမြောက်မှာတက်လာပါလူဝိကံရဲ့ဆံဆံနဲ့သူဒီနဲ့ပြေရောက်နေချက်ပါမေငါပြန်ဥဒ္ဒနိုင်တို့ပြန်တော့တော့ဘုန်းကြီးဘုံတော့သုတ်ဆံမျိုးကိုအချိန်ရောက်လာလူဝိကံရဲ့ဆံမဆွန့်ဘဲနဲ့ဒုက္ခဆင်းဖြစ်တဲ့နိဗ္ဗာန်ရောက်မှာပါမလားလို့ဝိသပုံနာကမေးလိုက်တယ်ကွာကဲတယ်လို့မေးပြန်ပါရဲ့ကျေရက်ကျေရက်ကဘုရားရဲ့ကြာသနာပါရှိတယ်။ဗန္ဓိမကြီးလူကံရဲ့ဆံဒီခြေရက်ကနေပြီးရန်နေဖြစ်။သုဒ္ဓောကမင်းကြီးနန္ဒရကနေရန်နေဖြစ်။ဘာလဲကြာရက်ဆုံးလိုက်မလား။ခင်ဗျားကြောက်ကြတာက။အဲ့ဒါကအဲ့ဒါကိုသင်ပြတယ်။ခင်ဗျားတို့ခန္ဓာ၅ပါးရှိတန်ရတယ်လေပြမတန်ရအထာကိုခန္ဓာပေါ်မှာရှိတဲ့တန်ရတယ်မှာတန်ရနဲ့ရှိကြတန်ရခင်တယ်ဆိုတော့ဆက်ကဆက်ပြောတာပစ္စည်းခင်တယ်ဆိုတော့လည်းကပြောတာအခြေဆုံးတန်ရတယ်ကိုခန္ဓာဘာကြောင့်လဲမေးလာတယ်မျက်လည်းမေးလာတယ်ကိုကိုအရင်ပဲပြီးပစ္စည်းမပါဘူးသောင်းရည်ခံပြီးပြည်တယ်မပါပါဘူးနောက်တရိယာခေါ်ရမှာယူတိုင်းယူမယ်ဆိုတော့ဘုရုအခင်ဆုံးတော့ဆိုမိရှုရှင်မသိအဲ့မိရှုရှင်မသိဘုရုရံတယ်ကိုကိုကတန်ခုဘုခင်လုံးပေါ့ကျော်ပါဘူးဟမ်ကျော်ပါဘူးအဲ့ကျော်ပါရှိတယ်ဘုရုရံတယ်ရေးတယ်ဆိုတာသိကြဘူးလားဒါပေမဲ့ဘုရုတန်ရခင်အရှိဆုံးဒါပေမဲ့ဒီတန်ရခင်ဒီဘောမှာတန်ရခြင်းဆိုတဲ့ဒိဋ္ဌိတန်ရခြင်းကာမရာဇ်တန်ရခြင်းရှိတယ်ဘော။ဒါကခေပါဒီဘောမှာရှိတယ်။ရှိပြီနေတော့ဘုရားဥဒ္ဒနိုင်လို့ခင်းတယ်။ခင်းတယ်။မေကံကျောင်းကတန်ရခြင်းဖြစ်ဖြစ်ရှိတာများ၊လိစ္ဆာရှိတာများ။ဝိညာဉ်ရှိတဲ့ဘုရားဝိညာဉ်ရှိတာဘော။ဒိဋ္ဌိရှိအဲစိတ်ရှိတဲ့ဘုရားစိတ်ရှိတာဘောသူကိုရိုက်ရကိုကိုနဲ့ရတာဆံခွင့်ရပေးလိုက်နော်ဒါကြဲခါကြဲခါတော့ဒါရင်းလိုက်ချက်ရှိတယ်ဒါရင်းလိုက်ချက်ရှိတယ်နေ့ဆုံးရှိတယ်ရှိနေတဲ့အချိန်မှာဘာလဲဆိုတော့ကနာလေးဒီဘက်ကဒိဋ္ဌိတနာဒိဋ္ဌိဘွာလားဒိဋ္ဌိဘွာလားကာကနာဥပါဒါတူပဲလာရင်းရှိနေတယ်ကျူရဲခိုင်တာပြတ်ဘာကြာကျူရဲခိုင်တာမှာပြနေရောကိုတနည်းအားဖြင့်ဒီဘောကိုပဲကြွ့ဘာသာနဲ့ကြွ့မဆုံးနိုင်ဘူးအဲ့ဒါဘယ်လိုလုပ်ရလဲမဆုံးဘဲနဲ့ဒီလိုမျိုးခံနိုင်နေတာဒီလိုမျိုးခံနိုင်လိုက်ပါရပါမယ်မေးတာသဘောပါဒီလိုလုပ်တဲ့ပုဂ္ဂိုလ်ကလည်းဒါနဲ့အထူးဆွမ်းရသေးတယ်ကာလာနိုင်တဲ့ဆန့်ရတဲ့မရှိလို့ကမလာပါဘူး။လာသေးရဲ့။ဒီမဲ့ကမကြောက်ဘူး။ဒီတဏှာလာကောင်းသေးတယ်။ရှိတယ်။ဘုရားကောင်း။ကျောင်းကျောင်း။ဘင်းကောင်းရဲ့ဘုပ္ပရိစ္ဆာလည်းပဲကြားထဲမှာကျုပ်တော့မဟုတ်ပါဘူး။ဘုရားရှင်ကျင်းလာ။ဟာဟာ။ဆန့်နေဆန့်ရချေ။ရပါတယ်။ကိုရိုနာမင်းကြီးတို့စိုက်ကြည့်ရကြားလို့နဲ့။ရပါတယ်လူသားရှင်နေပါဗျာမြရပါအဲ့ဒါပြိဿဝင်လို့ကမပြတ်ဘူးနဲ့မရဘူးကြောရှင်းပါပြတ်ရခြင်းတည်းရှင်းကြရပြတ်နေတယ်ဆိုတာဒါနဲ့တက်ပြီးကြောအဲ့ဒါပြိဿဝင်ကမပြတ်ခြင်းနဲ့ဘုန်းကြီးကမေကောင်းလို့လို့ရှင်ပြိဿဝင်ကမပြတ်ခြင်းနဲ့နေပါရပါမယ်မြရပါဒါပြရတယ်အဲ့ဒီမှာကအမြင်သားတယ်ပရိသတ်မှာပြန့်နေတဲ့အချိန်မှာသူ့လာရတဲ့မရှိမှရှိခန္ဓာကောင်းရရှိတယ်ခန္ဓာချင်းဆုံးခင်းဆုံးလာရတဲ့မှာမရှိလို့ရှိရင်အမရတယ်ဆိုရပါမယ်ရပါမယ်ရပါမယ်ဒီရပါတယ်ဩော်လို့ကျွေးရ
ဘုရားကနေရာနဲ့ဝိသဝနာမေးတာလူလူအရင်းကလည်းခေါ်တယ်နေပါရပါမယ်မရဘူးဖြစ်နောက်ကြတော့ဒီဟာကျဲဟုတ်လူအရင်းကလည်းမဆွမ်းဝဲနဲ့မရဘူးတို့တော့လူကရရင်ဖြတ်တဲ့ကျောင်းမောင်းဖြစ်နေတဲ့ဝိသဝနာကဖြတ်တဲ့ညာမူဒီရသွားနိုင်လို့ဖြစ်ဒီသာရမလာဘဲနဲ့ပြတ်လာခွင့်ကိုမရပြတ်ရှင်းတယ်ကျမရဲ့တရားလူတရားနာနေတဲ့ပုဂ္ဂိုလ်တွေအချို့နဲ့ချက်ဘလို့လို့ညာလောက်လို့တော့ဘုရားမရနိုင်လို့ဖြစ်တာချက်ခန္ဓာရဝိလက္ခဏာပြောတယ်ခန္ဓာတော်ဝိလက္ခဏာဟုတ်လားမင်းကခန္ဓာပေါ်ကိုခန္ဓာပေါ်တယ်တော့ဘာလို့ဝိဝိနာပြစ်တယ်ဘာလို့ဒေသဘာညာရေရောင်းနေတယ်ဝိရဗျာငငယ်နဲ့ပုံကြီးရောင်းနေတယ်သုဒ္ဓနဲ့ဘာလို့โอ้ยาเนี่ยชวนชวนชวนเนี่ยชวนเลยชวนชวนชวนแต่ว่าชาวบ้านเนี่ยนี่อ่ะไปด้วยพระพุทธเจ้าก็ตามมาเอ๊ะๆชวนเนี่ยไปด้วยคันเราก็จี้นี่ว่าแล้วเนี่ยจี้นี่แหละหมอวันทีแรกเลยแกทีแรกเราแกเนี่ยแกบอกว่าตอนนี้ผมคนจะมาเนี่ยแกอยากเลยครับตอนนี้รู้อะไรเนี่ยရောက်နေတဲ့အင်ကြက်ကဌာနသဘောပါရလုံနေတဲ့အင်ကြက်ကဒီလိုရောက်နေတဲ့အင်မုတ်တဲ့အင်ကြက်ကလူရုပ်ကရှိတယ်မရှိဘူးခန္ဓာချင်းခန္ဓာချင်းဆွဲလာအထုမရှိဘူးဒါလုံးလို့လည်းဆာလို့ဆရာသမားကနေခဲ့ခမောခန္ဓာလုံးကဝိညာဉ်ရှိတဲ့ဒီစိတ်ကြီးစိတ်ကရှင်ဆောင်ရဒီလိုပဲဒီလိုပဲခင်ဗျားတို့ကလည်းဆက်မဆက်နာတော့တယ်။ဒါလည်းရှိဘူး။ရှင်နေတဲ့အခါကျတော့ဖြင့်ဒိဋ္ဌိတရားသမာဓိတရားဒီကံဒီစိတ်တွေဝင်တာလို့ပဲ။ဒါရင်ရှိတော့အိစ္ဆာဒုက္ခဆိုင်မတ္တဆိုင်ဒုက္ခသစ္စာချက်တွေကိုဒါဖြစ်ဖြစ်ဒီပဲဒါလည်းဆက်သစ္စာတွေကိုသူတို့ပဲရှင်နေတဲ့အင်းကျတော့သူကလာဖို့နေရတာပါလို့ပြောတယ်။လူသားတွေလည်းကိုပြတယ်။ပြတယ်မြာဟမ်မြာဟုတ်ပြီလောက်ဆောင်ကိုကြံတယ်လောက်ဆောင်ကလုံညာကိုကြံတယ်ရှင်းပရိသတ်ဘုရားကြားတယ်မှာမဲ့နှစ်ပွန်းရတယ်ဆိုဆိုရက်ပရိသတ်ဘုရားကြားတယ်မှာမဲ့နှစ်ပွန်းတယ်ဖြစ်ရမဲ့နှစ်ပွန်းတယ်ဖြစ်ပြီးတော့ရှင်းဘောင်းကြီးလာတဲ့လူဟာလူ့ကြံရတယ်မဆွန့်ဘဲနဲ့နိုင်ရန်ရမယ်ပါလို့ဆိုခေါင်းလေးဆက်နေမရဘူးကျန်တော့ရအဲဒီတော့မဆက်ပါဘူးတရားဆရာမောင်ဖြစ်နေရပြီကိုယ်ရဲ့သတိဝိရိယပညာနဲ့ကျိုးစားနေတယ်ရတယ်ဟုတ်တယ်ဟဲ့ဘယ်ကင်းရဘူးကက်ကလည်းရတာတော့တစ်ဖက်ကမင်းမျိုးကနိုင်ငံမင်းတွေဟုတ်ဘယ်ကင်းဘယ်ကလည်းဆိုပါဘူးကွာဘယ်ကင်းဘယ်ကလည်းဆိုပါဘူးဆရာဝိရိယလည်းဆိုပါဘူးဆရာကလည်းမဆိုပါဘူးဟုတ်တယ်အဲ့ဒါကိုလည်းဟောဒီကိလေသာကာယကျင့်ကြောင်းနဲ့တရားကျင့်ကြောင်းနဲ့မနေ့အတူမြင်ရသူတို့ကကြောင်းနဲ့ဒီလိုမလာဘူးနဲ့ကျင့်သူနဲ့ဒီသူနဲ့သူနဲ့ဒီသွားနေလို့ရှင်မချေကောင်းကောင်းဖြစ်နေရလို့ရှင်မနေ့အတူဒီဖြစ်ဖြစ်ကိုဒီမနေ့မနေ့အတူမနေ့တရားပဲဟုတ်ဘောပါအဲ့ရောင်ရတယ်ဘုရားကြီးတောင်းတော့ဘယ်မှာဆက်ဖို့မရဘူးရတယ်ဒီလိုကြောင့်ကအားတင်းတော့အားတင်းဆက်ကြည့်တော့ပါတယ်လို့ဆိုနိုင်တယ်ဒီကပါတယ်သူနဲ့ပတ်သက်တဲ့ကိစ္စကပုံတယ်လို့ကမဆိုနိုင်ဘူးဒါနဲ့ဒီကကြားမှတ်လို့ရှိတရားရရမယ်မနဲ့အထုံညံ့နေရတော့ဘောရီရဲ့ကဥမာရမန္တကဘုရားခေါ်လိုက်မိမဘာသာတော့ပါလိမ့်အဲ့ဒါလုံးဖို့လာတာနာခင်ဗျာသဘောပါဘာလို့ခင်ဗျားတို့ကလာနာဆိုင်အလုပ်လုပ်ဖို့ကလာနာအလုပ်မလုပ်ရင်တော့ဒီလိုကြီးကြီးချက်နေအလုပ်လုပ်လို့ရှိရင်ပြတ်ဆက်တက်တဲ့အခါမှာတခါတည်းသူကသတိလက်သွားတယ်ခင်ဗျားတို့အားထုတ်ရင်သူနဲ့ပြန်ခက်တယ်ချက်ပဲခန္ဓာဝေဒနာတဏှာဥပါဒကဒါဆက်ဆက်ပါဦးဒီလိုမဆက်ဖင်းနဲ့ခင်ဗျားတို့မနဲ့အဆုပါလေဟောဒီမနဲ့ဝေဒန
Yeah, I'm
များတို့ခိုင်းလို့ရတယ်ခိုင်းလို့ဒီကောပရိသာပါဠိတော်ဆိုတာလည်းနည်းနည်းကြားလို့ရတယ်အဲ့ဒီဒီကောပရိသာပါဠိတော်ကိုရှိတယ်ဘာဝကဟာကွာနကိစ္စဖြစ်စေရပါသိကြမှာဘာဝကကနကိစ္စကနကိစ္စဖြစ်စေရပါဟာတော့မေးကြည့်တော့သစ္စာအနုပါဒိသစ္စာနဲ့ဆက်တဲ့အကြောင်းဟောလို့ပေါ့ကွာဟုတ်တော့ရပါပြီသစ္စာနဲ့ဆက်တဲ့တရားနာသစ္စာနဲ့ဆက်တဲ့ဘက်ကနှလုံးသွင်းပြီးတာတော့ဖြစ်တယ်ဒီနှလုံးရှိတယ်ပေါ့လေဘာလို့တက္ကချင်းသင်္ကေတနာနောက်ပြန်ဟုတ်ကျင်းပြီလားသစ္စာနဲ့ဆက်တဲ့တရားနာနှလုံးသွင်းလိုက်တာသစ္စာပါလေနှလုံးသွင်းပြီးရတယ်လုံးတော့ဒါတော့ကဘာမီလိုလေးလားဒီနှစ်ချက်လားလို့ကလားမနှစ်ချက်လို့ဆိုတာနှစ်ချက်သစ္စာနဲ့ပတ်သက်တဲ့တရားနာနှောင်းနဲ့သစ္စာဆိုင်နှောင်းသွားပြီးတော့တယ်ယနေ့ကလေးကတော့ဘာပဲဒီယနေ့ဆက်မတည်တက်တော့နေပြရတယ်ဒီလိုဆိုတော့ဟောတောင်းမောင်းသိလို့ပါလားဆိုတော့ဘောလာဘောလာဘောလာအဲဒါဘုရားရောင်းမောင်းနဲ့ကပြေတော့ပြေတော့ဘာလို့ဒီတိုင်းကောင်းနေတယ်ကြာရှင်းမသိရရှင်းမသိရရှင်းအဲဟမ်ပုတ်ပြရဟုတ်ကဲ့ဒါကြရင်သဘောကျတယ်ဘာတော့ကသူ့ခဏလေးရက်စံနေရမေးတယ်ငါတို့ဆွေးကြည့်ပါတယ်ကျမေးတာမေးပါဟာလေးမေးရဝေးပြရတယ်ညီဖို့ပါလေဒါတော့တော့ဒီတော့ကိုဝင်ရဘုရားရှင်တရားဟုတ်ဖို့လိုသေးတယ်။ရှင်သူတွေကျွန်တော်ကလည်းလည်းရနေတယ်။တသိချင်းနဲ့ကွာတိုင်းဆုံးဖြစ်ရမယ့်ပုဂ္ဂိုလ်တွေဟုတ်ဖို့မယ်။အဲ့ဒီတရားတွေဟုတ်မလို့ကျွန်တော်ကတတိယစိတ်တွေလို့ဒီကျွယ်နဲ့သဘာဝရဟုတ်ဖို့ကျုံလို့ဘုနိဗ္ဗာန်ရဲ့တရားကြီးဟုတ်ဖို့လို့ဘုရားသဘောပါပါအခုနိဗ္ဗာန်ရဲ့တရားကိုဟုတ်ဖို့လို့ပဲဆိုဘုနိဗ္ဗာန်ရဲ့တရားကိုဟောတာ။ဒါကဘယ်နာဒါကနေငါသိတာဟုတ်ငါကငါဘာလဲဖြစ်ဖြစ်နေဟောကြည့်ရတယ်မလားဘူးကနာဥကတာလာသေးရဲ့ဒီမက်တာဝန်နေတာငါ့ဘုရားမက်ကြီးကသူကနေဒီဘက်ကလာနေရဲ့မလာနေတော့ဒီညာတရုတ်တိုင်းနဲ့ဖြစ်ရတော့ကျသူနေဝင်နိုင်ရင်ဖြစ်ရတော့ကျသူမက်ကြီးဖြစ်ပါသေးမင်းရဖြစ်ရသူမလို့မလာရင်ဖြစ်ရသူကဒီကြောက်နေနေရဲ့မွေးရလေချင်းမနဲ့အတူညနေရဟုတ်လားညနေရတဲ့မနဲ့ရမယ်လို့ပြေးပြီးချင်းချင်းပေါ်ပါတယ်ပေါ်လာပေါ်လာတိုင်းရတော့ကအေးရှိတာကျွန်တော်တို့ကတော့ရှင်းတဲ့ပြေဟောရှိလေရှိတာညနေမယ်ပါးမြေရှိတယ်ကြည့်ရတယ်သူများပြတာဆုံးသူများပါးမြေဆိုအဲ့ဒီပါရမီဆိုတဲ့လူကဘိဝပါရမီလိုတဲ့ဘိဝပါရမီမယောဝိသုသူ့ကိုမွေးပါနိုင်တော့ပါရမီရုံးချက်တိုင်ခံတယ်။အဲ့ဒါကငါတို့ရဲ့ရည်ရည်ကလေးနဲ့ကြားလို့ပြီးတကယ်ငါတို့ဒီမှာလမ်းဆုံးနေတော့ခင်ဗျားရတဲ့ကြတာနဲ့လက်လို့ပေါ့။သဘောကျဘာလို့ငါတို့ကလမ်းဆုံးနေ။ရှင်းပြီ။အဲ့ဒါခင်ဗျားတို့ကလမ်းဆုံးတဲ့ခါကျောက်ကြတော့မင်းပဲ။ဒါကလည်းလား။ဒါတော့ကြားတော့လား။ဖမ်းရတယ်လား။ဘူးအလုပ်ကိုခင်ဗျားမစရဘူး။ဒါကြောင့်မလား။စိတ်ကိုသူကစူရမလား။ဒါကြောင့်လား။ဒီဖာ။ပြောမလား။ပြောမယ်။ဒီကောင်ကပါတော့။ဒီကောင်ကပါတော့။ဒီကောင်မြင်နေတာကလည်းတော့မမြင်နဲ့။နော်။စိတ်ကိုမြင်နေတယ်ဆိုတော့ကလည်းကပါတော့မြင်နေတယ်။ဒီစိတ်ကြည့်နေတယ်။ကျွနေတယ်။ဟာဒီကောင်ကလည်းဆိုလိုက်တာရှင်းရှင်းတော့မှလည်းပါလေဆိုတော့ဘာသာတမင်းနဲ့ဖြတ်နေလို့ဆိုတော့တော့ကျန်ခဏရောက်ကျန်တော့ပါဒီချက်မှတ်ရသိပ်ပါတော့ညရတယ်လူဝလူခံရတယ်မဆုံးပဲနဲ့နိဗ္ဗာန်ရနိုင်မှာမလားဝိသရမေတော့တရားကလည်းမရဆိုတော့ဘုန်းကြီးကတရားက
တိုင်းနဲ့ဆိုတာမရှိမှတဲ့ပုဂ္ဂိုလ်မှာအဲ့ဒါဒီဖြစ်တဲ့မရှိမှတဲ့ပုဂ္ဂိုလ်ဒါညာမြဲရှိရှိမှတဲ့ပုဂ္ဂိုလ်ဒါညာမြဲရှိဒါကိုခင်ဗျားတို့မှတ်ထားပါဘောလဲမရှိမှတဲ့ပုဂ္ဂိုလ်မှာမြဲရှိရှိမှတဲ့ပုဂ္ဂိုလ်မှာဒါညာပြတ်အဲ့လိုပြောတဲ့ရှင်ရ။ရှုမှတ်တယ်လားမှတ်ပေါ်လေ။လက်မှတ်ပေါ်လေ၄ကြီးတယ်ဆိုရင်လက်မှတ်နာကတည်းကလေ။လက်မှတ်။ဟိုဝေဒနာရှိတဲ့ဝေဒနာတွေ့တဲ့ရှင်တော့အောက်တန်းညာ။စိတ်ရှိတဲ့စိတ်တွေ့တဲ့အောက်တန်းညာ။အဲ့ဒါမှရှိသေးတယ်ဆိုရင်အတိတ်ရှိတယ်။ဝေဒနာရှိတဲ့ဘုရားဝေဒနာကိုတွေ့ပါပြီ။အောက်တန်းညာလို့ပြီးရင်သူကစပ်ပြီ။စိတ်ရှိတဲ့ဘုရားစိတ်တွေ့ပါလေဆိုအောက်တန်းညာလို့ဒီရပဲခင်ဗျားတို့တန်ကြဲလိုက်။အားရတဲ့ဉာဏ်နဲ့ဝိညာဉ်ကအောင်ရမယ်ရှိသေးတယ်။ဆုံးနိုင်မလား။ဆုံးနိုင်တော့ဝေဒနာရှိတဲ့ဘုရားဝေဒနာမပြုသေးနဲ့။အနိစ္စတူ။စိတ်ရှိတဲ့ဘုရားစိတ်မပြုသေးနဲ့။အနိစ္စတွေ့မှာဖြစ်နေတယ်။ရှင်းမလား။ဒါကအောင်ရတဲ့ဉာဏ်ကွာလား။ဝေဒနာရှိတဲ့ဘုရားဒါနဲ့ဝေဒနာတွေ့နေလို့ချင်းအောက်မှာဝေဒနာတွေ့တယ်ဆိုတော့ဝေဒနာနာမယုတ်လာတော့မဲ့နာမဖြစ်မှာပဲခင်ဗျာနာမဟုတ်တော့လေးစတဲ့ညာဖြစ်နေတယ်ပြည့်စုံတဲ့ညာမဖြစ်ဘူးသူ့ဝေဒနာညာမဖြစ်ဘူးလေဒါရအောက်ညာကွဲလာခုမှပရဟိန်ကြတဲ့ကျုပ်ကစိတ်ရှိပါလေကျုပ်ကပြောစိတ်ရှိနေတယ်တဏှာတရားတော်ကိုပြအထက်ညာမြတ်ပြီနာမတွေ့မိကြဘူးတဲ့အောင်ရမဆိုရဘူးနာမရိတ္တဉာဏ်ကြီးခင်ဗျားတို့သိလားလက္ခဏာဉာဏ်တွေ့ဘူးလားလက္ခဏာသိတဲ့ဉာဏ်တွေ့ဘူးမတွေ့ဘူးအောင်ရတော့ဒါကြောင့်ဝေဒနာရှုခိုင်းတော့ဝေဒနာတွေ့ဘူးအဲဒါကဘာညာဆုံးအောင်ရဟုတ်ပါဘူးဘယ်လိုလဲဒါကမင်းတို့ကြီးကျုပ်ကစိတ်ရှုခိုင်းစိတ်ကတွေ့ရတယ်လို့ဆိုရင်ဘာညာဟုတ်ပါဘူးအောင်ရတယ်ဖြစ်ပြပြော
ဖြစ်တယ်။ဝေဒနာသမားကဝေဒနာမလို့ရှိနေဖြစ်တယ်ဖြစ်တယ်။နော်စိတ်သွားတာတော့စိတ်ကိုကြောက်ဆုံးပြီးတော့စိတ်ကိုကြောက်ဆုံးပြီးတော့ဖြစ်တယ်ဖြစ်တယ်။ဒါဖြစ်နေရတယ်။ဒါလို့ရှင်ပေးပြီ။မလို့ရှင်ပေးပါပြီ။သဘောပါလား။အဲ့ဒီကြည့်ကြည့်မှာမှနော်ဝေနာကဝေနာတွေ့နေတရားရှင်းစိတ်မစိတ်တွေ့နေအမှန်ဖြစ်ခါဘုန်းကြီးရတယ်ဘုန်းကြီးဘုန်းကြီးတော်ကဘုန်းကြီးခွဲနေတာလားခင်ဗျားတို့နေကျကွက်ပေါ်လာဘောရဘောရဘုန်းကြီးကဘုရားထုတ်ပြန်ခင်ဗျားဟောတာရှိတယ်ကြောက်ဝေနာဝါစာရှင်းပြလိုက်နော်ဒုက္ခဝေနာဝိရိယမှာတော့ဒုက္ခဝေနာဝိရိယမိတိပ္ပဇာနေတယ်။ဒါဝေနာကိုဝေနာပေါ်ရုပ်ပြီးဟုတ်တယ်။အဲ့ဒါအစကိုပေါ်တယ်။အဲ့ဒီပါဠိတော်ကြီးအဆုံးနာဝေနာအဆုံးနာသွားကြည့်။ပါဠိရဆုံးဝေနာနုပါဒနာအဆုံးနာသွားကြည့်။သမုဒိယဓမ္မနုပါဒူကဝေနာစုဝေတိ။ဝရဓမ္မနုပါဒူကဝေနာစုဝေတိမနာဘူး။ဒါဖြစ်ဖြစ်ရှိလို့ပြောတယ်။ရှင်းလား။ဒါပြဟောကချုပ်ရမရှိမှဆိုလို့ဒါချုပ်ခံတွေ့နေကြတာကဒါမဟုတ်ဖြစ်တယ်သဘောပါပဒနာသဘောပါနော်ဝေနာချုပ်ဝေနာချုပ်လို့ဘာလို့ပြောနေကြချုပ်ရမရှိမှဆိုလို့ချုပ်ခံတွေ့နေကြတာကဒါလားလို့ပြောတယ်တွေ့နေကြတာကဘုဝေနာတွေ့နေကြလားအနိစ္စတွေ့နေကြလားအနိစ္စတွေ့နေကြတာအနိစ္စဆိုဟုတ်တော့အားတော့ဒီနအနိစ္စသိပြီမရှိတာကိုသိအောင်လုပ်ပါသဘောပါခရပြန်ဖြစ်ပြပြောမှာခင်ဗျားတို့အထက်ညာရောက်တော့ဒါကြောင့်ဖြစ်ပြကြမှာရတ္ထဗုဒ္ဓညာကွာခင်ဗျားကဘုရားရတ္ထဗုဒ္ဓလို့ခေါ်ပြီသဘောသိချက်ပါရတ္ထဗုဒ္ဓညာနဲ့ဘုရားကသုတ္တမရရှိဘူးရတ္ထဗုဒ္ဓညာကဖြစ်ပြပြောမှာသူကရတ္ထဗုဒ္ဓညာရတာရတ္ထဗုဒ္ဓညာဖြစ်ပြပြောမှာစရာဒီချက်မှာရသဗုဒ္ဓဆိုဘုရားကရှိတယ်ရတာကဟုတ်တယ်မှန်ဟုတ်တယ်မှန်လားရှိတယ်ဘုမတွေ့ဟုတ်တယ်မှန်လားရှိတယ်ဘုမတွေ့ဖြစ်ပြပြမှာစားတွေ့လားရှိသေးတယ်ဇာတိမလုံးနဲ့တေချာမှာဟုတ်ဒီဇာတိကခဲရကသရံကပြည့်ရဇာတိခေါ်ရင်ခေါ်မှာဒါတတံလူကြီးမကြောက်ပါစာနာပြောလိုက်ခါကဘုရားကဘောရကြတယ်အင်္ဂါဒီကွာတာကလည်းသူစားရအောင်သူစားတယ်ဒါမှပါလားဟုတ်ပါပြီ။ပြန်လာ။ဒါပြန်စဉ်းစားနေအောင်ညာ꿰။တဲ့တိရံပါဠိတော်ကိုဘုရားကနှစ်ခုသုံးအမှန်လို့ပြောလိုက်။ဒုက္ခဝဝေဒနီဝေဒနာဝိရိယမှာတော့ဒုက္ခဝေဒနာဝိရိယမိတိပဋ္ဌာန်လိုက်။ဝေဒနာတွေ့အောင်ဝေဒနာသိအောင်လို့ဝေဒနာသိအောင်လို့ဘယ်ရမဟုတ်။ဟုတ်မဲ့ဒါစဉ်းစားဟောတာကအောင်ညာဟောတာ။ဟုတ်ပါပါ။စဉ်းစားဟောတဲ့သူဘယ်လိုဟောတာ။သမုဒိယဓမ္မမှာသူကဝေဒနာသူဝေယမနုဘောဒီဘောဝေနာစုဖြစ်တယ်ပြတ်တာသူတော့ရှားကောသဘောပါအောင်ညာနဲ့ချင်းကပွဲဒါပြန်ခင်ဗျားတို့အောင်ညာဟောခြင်းကြောင့်ဆင်းညာဟောခြင်းကြောင့်ဘုရားရှင်မရှိအောင်ညာဟောခြင်းကြောင့်ဘယ်တရားရှိရမလဲမသိလို့ရှိတယ်ထဲလေးပြတယ်သဘောရဘယ်တရားရှိရမလဲမသိလို့ကိုရင်တို့လူအရည်သဘောရှုရတရားဒါပဲกว่าလို့ပြတာတွေ့တော့ဒါကိုတွေ့ရမှာလားသူတို့ဖြစ်ပြမှုတွေ့ရမှာဖြစ်ပြတွေ့မှာဘာညာခေါ်ကြလဲရထဘူးတဲ့ဥမာစဥမာမင်းတို့မျက်လုံးလေးကွန့်လာတယ်လို့ပြောအရှိဥမာအသိနဲ့ကြိုက်အရှိနဲ့အသိနဲ့ကြိုက်သဘောပါအရှိကဖြစ်ပြအသိကမဲ့ရှိကဖြစ်ဖြစ်အတိကမဲ့ကျုပ်ကိုက်တယ်။ဘာကြဒီရာလုပ်ပါ။ဒါလုပ်ခြင်းဒါလုပ်ခြင်းလားကောင်။ရှိဥစွာလည်းပြန်စိတ်ရှိရပုဂ္ဂိုလ်စိတ်မတွေ့ရတော့နေမှာပဲ။နောက်ကြတော့ရှိပါနေများလာတဲ့ခါကျတော့ဆရာဘုန်းကြီးတွေရတဲ့ဘုရားညာမရောက်ပါနဲ့ဆိုရပါဘူး။ရောက်ပါလား။ဘုန်းကြီးတဲ့စိတ်ယူခြင်းနဲ့စိတ်ရှိတယ်စိတ်တော့မတွေ့ဘူးညာ။ဒီလိုညာနဲ့မှဖြစ်ပေါ်လာတဲ့တရားတွေရောက်ပြတော်တဲ့တရားတွေဒါပဲတွေ့တယ်ဒါကိုယ်တိုင်လည်းမှတ်ခတ်တော့ငမရက်ထပ်တဲ့ညာရတယ်ဘောပါနေဒီကြမှာသွားတာ
အဲ့ဒီလိုပြောလို့ရှိရင်မြန်မာနယ်အားလုံးညနေမှတ်ဟိုဆိုင်တော့မယ်ဆိုတော့ဘုရားတို့ကဒီတိပိသမီးတွေပေါ်မှာဆရာရောမယ်ချက်နှုတ်ချရဲ့မချရဲ့ဒါရှင်းရအောင်ဆုံးပြီတော့ဖြင့်ရကြဘုရားညာနဲ့ရကြဘုရားညာနဲ့ရတော့ကုသိုလ်ကအယုံနဲ့အကံကြောက်ပေါ့တရားအယုံနဲ့ကံရတဲ့ဘုရားဉာဏ်ရမှာပြောက်။ပြောက်ဘူးပြောက်။ဒါယောက်ျားတွေ့နေတဲ့အယု။သဘောကျ။အမမိန်းမတွေ့နေဒီ။ဒီပဲ။ရှိတယ်ယောက်ျားမမရှိပဲနဲ့။ယောက်ျားမမသူများပြောတဲ့ဉာဏ်တွေ့နေလို့ကျင်ရတဲ့သုံးလုံးမှုတွေ့။မဆန်နိုင်ဘူး။သုံးလုံးမှုတွေ့။ဆန်နိုင်မှာ။ရှိတာပါရှိတယ်။ဝေဟာရှိတယ်ဝေဟာတွေ့။သိသိတယ်သိတွေ့သင်္ကြရာလေးနည်းနည်းတော့သင်္ကြရာနည်းနည်းတော့အကန့်ရိတ်ကနေနေတတ်ခံလုံးကြောက်လားသူကြောက်သေးဘူးဒါကြောင့်ဝေနာတဲ့ဥနာခံရမကျင်းရတယ်သိတွေ့ရမယ်ဘာမကျင်းရလဲဖြစ်ဖြစ်သူမကျင်းရကြသဘောပါဖြစ်ဖြစ်တွေ့တော့ဘာညာနဲ့လဲတန်ရဲ့အေးကဲဥဒေပဲညာနေကြတော့ရှင်သရိပုတ္တရဟောတာဒါထားလိုက်တယ်။ဘယ်တော့လဲသုံးညာနဲ့သွားလိုက်တော့ဝိညာဉ်ရောက်။တက်တော့တိုင်။ဒီကမှယထာဒုဒ။ယထာဘာဝဌာနညာနံကိုခုမှသဘောသိတဲ့ညာသူရောက်လာတယ်။ဘောရ။ခုမှခင်ဗျားတို့ဉာဏ်လုံးလေးပွန့်လာတာ။ဆိုလိုက်ပါ။စိတ်ပြည့်မြန်မာဉာဏ်လုံးပွန့်လာတယ်။အလင်းရမြေကြစိတ်ပြမမြင်သေးသေးကာလပတ်လို့ဝေဒနာတွေ့နေအောက်တန်းညာနာမပရိစ္ဆေညာသူကဘာမှသူသုံးကြတယ်ရှင်းပြီနော်ဒီလိုညွှန်နေတဲ့အချိန်မှာခဏတရားပေါ်ပြန်ဆက်လိုက်ဒါဥပဒါကံလာသေးတာတန်းဘာပါ့အဲလူဟာဥပဒါနဲ့ဘာဖြစ်လဲပြန်လူဟာဥပဒါနဲ့ပြန်နဲ့ဒုက္ခဆုံးရမှာပေါ့ဒုဝါလူသာရှင်ကြားလို့ရှင်ဒုက္ခဆုံးတဲ့နိဗ္ဗာန်ရမှာကွာ။ဘုရားကဝိသဟောပြီ။ဘုဝတုလည်းပြန်နေတဲ့။ကဲတဲ့ကံကတော့လောဘဝဒါလို့ပဲလုံးနေသားဆိုပြတယ်ဘုရားနေရမှာ။သဘောကျ။လူ့ကံရတဲ့ပြတ်ဆိုတာကကျော့သားတာ။တသက်လို့သားတာဆိုတာမဟုတ်ဘူး။သားနဲ့မင်းနဲ့ခွဲနေတာကိုဆိုတာမဟုတ်ဘူး။ဇဝုဒ္ဒါကိုပြောနေသားနဲ့ပြတ်ဆရာကြီးအလုပ်လုပ်နေတာရှင်းသားကြံပြတ်ဆရာပါလားသက်သာသာဝိသရမုနည်းနည်းခေါ်ကြတယ်ပရိသရာဝိသရမုအဲ့ဒါဒီကရီဒီကရီတည်းကလူရဲမို့သူရှင်းဒီလောက်မှမနေတော့ချုံကုန်ချုံပါရတယ်နှစ်ပွက်မှာမစားဘူးတစ်ပွက်သားရမယ်တစ်ပွက်သားရတယ်ပါရမယ်ပါဘူးလားအိမ်မှာမနေပါဘူးငါကမ္ဘာကြောင့်သွားနေပါမယ်ဆင်ရကြတယ်အလုံးလို့ပဲနေလို့ချင်းပြန်အိမ်နဲ့ကမ္ဘာကြောင့်နဲ့ဆက်ရပဲမဆက်ဘူးလားရှင်းမလားဆက်ရရတယ်ဆက်တာဆက်တယ်ရှင်းပြလိုက်ခင်ဗျားတို့ကျက်နေပြီကဲဥပဒနာအလုံးမလုပ်ဘူးညခင်ဗျားတို့ကမလုပ်ပဲနေတယ်ဟုတ်ပဒနာငါသမီးမကောင်းဘူးအများကားပါရှင်းနေရတယ်ဆုတ်ကလားဆုတ်ချက်တယ်လို့တုံးကိုပြီးနေတယ်လို့တုံးနဲ့တုံးဆုံးရင်သူတော့ရမှာမတော့ဘူးတော့ပါဘူးဘောချက်ဒါကြောင့်မိတိတ္တသာခလိကြံပေါ့ဖျားကမင်းမလုပ်ခဲနဲ့ပြီးနေတာပေါ့ပါတယ်ရှင်းမလုပ်ခဲနဲ့ပါခဲ့ပြီးနေဆက်ကြတယ်အဲ့ဒါနဲ့ပို့လိုက်တော့မှာဩလူကလူကလည်းမစံမနဲ့နိဗ္ဗာန်မရဘူးဆိုတော့မမြတ်ပြီးနေလို့ပို့တာပေါ့လားမြတ်ပြီးနေဒါကသမီးဒါကဥက္ကနိုင်ငံဒီမန်းလေးတော့နေနေမဲ့ဒီနေတယ်အလုံးမလုံးဘူးကျင်းသမီးနေမကောင်းလို့ဆိုလို့ချင်းငါသွားမှလည်းဆိုပြတ်တော့လာဦးလားဘာလို့ငါကဆက်ဆက်မဆက်ချဘူးဘူးမရသူကဒီကဒါကြံလာခွင့်ရသေးဒါသမီးတို့ရှိရဲ့ဒါကြံလာခွင့်ရသေးအဲ့တော့ကိုငါကမပြီးနေတာမဟုတ်တော့သူကဖြစ်ပြနေတာပဲဝိညာဉ်ရောက်တယ်ဆိုမဲ့သူဒီဖောက်ပြန်ပြင်းနေတယ်ဒုက္ခတစ္ဆာပြရနေတာပဲဆိုလို့ဒီကနေညာနေဖြစ်လိုက်တော့
တရားသူပြေးကျင်သွားကျင်တဲ့ဒီလာသေးရမကောပြီးမနေမှာပါဘူးဒါဆိုပြတ်ရှင်းမလားကိုရှင်းဒါပြန်အလုံးလုံးနေပါဆိုရင်ဘယ်လိုဆိုရလဲပြတ်အလုံးမလုံးလို့ရှင်းဒီကနေ့မြောက်ကျန်းသွားနေနှင်းနေနေပြီတော့ဆက်ရတယ်သဘောပါကလားနေတိတ္တကတရားနဲ့တရားဘယ်လိုဝင်ဝင်ရလဲအလုံးလုံးပဲသရိတံအကျမ်းရှင်ကျမ်းလောက်တက်တယ်ဆုံးတယ်လောက်တယ်ဆိုတော့ဘာကြတုံးမြင်နေတဲ့လူကတုံးတာလောက်လို့ရှိရင်တော့မင်းနေတဲ့လူကငါလို့ချင်မှုဆိုတော့ဒီပါလေခင်ဗျာဒီတာနေတယ်လေဘုရားကအလုံးလုံးလို့ရှိရင်ဘောဆိုင်ကြီးလောက်နေရင်ဒီကနေလောက်တယ်ဆုံးတယ်ဆက်ပါတော့မင်းနေပြီဒါလို့လေခင်ဗျာအမိနဲ့မိရနဲ့ကွဲမနေဘူးလားဆက်ချောင်းနေတဲ့အခါကျတော့သူကလည်းငိုကဘောပွင့်ရသေးတယ်မိတဲ့တရားကဘောပွင့်ရပါဘူးမရလို့ကျန်တော့ချေဖြစ်တယ်မကြည့်ဘူးဆိုတော့သိကြဘူးလားတောင်းနေကြပြန်ဒါကဥရောပါလိဇာတိကဥစ္စာတွေကလည်းဇာတ်ဖို့ဆရာပြောတာခင်ဗျားတို့ကဘာမှမသိပြောနေတာဟုတ်ဗျာဘာမှမသိတော့ဒီလိုသူတော်ကောင်းလို့နေတာပဲဗျာ။ဩမင်းကသူတော်ကောင်းလို့ကဟန်သူတော်ကောင်းกว่า။ဟုတ်တယ်ဟမ်။ဟန်သူတော်ကောင်းกว่าပြောမှာ။ဟုတ်ပြီလုံးဝလို့ပဲနေပဲ။သူကလည်းနည်းနည်းလေးခွဲနေတာတော့ရှိတာ။ဟုတ်။အဲ့တော့ဒီပြည့်ပြည့်လုပ်ကလုံးနေမှာဘုန်းကြီးကအလုံးလုံးတယ်လို့လုံးလုံးတယ်ကြီးတယ်။အလုံးလုံးတယ်လို့အမိနာမရရ။သဘောပါဒီတိုင်းဒါရီနဲ့သွားလိုက်ပြန်လိုက်အလုံးမဟုတ်သေးဘူးဆိုလို့ရှိရင်တော့ကြောင်းဆိုင်ကလေးပြေးပြေးလို့ရပြီရှင်းမလားအလုံးလုံးနေပြီဆိုတော့ကိုကငါပြုတ်နေတယ်ငါနဲ့မဆက်ဘူးလားကိုကငါပြုတ်နေတာငါနဲ့ဆိုင်နေရဲ့ကိုကဥစ္စာလေးဖြစ်ပြတယ်ဆိုဖြစ်ပြမှုဖြစ်ပြပြတာပဲဆိုတော့ငါနဲ့ဆိုင်နေရဲ့အဲ့ငါကဆိုင်ကမဆိုင်မဒိဋ္ဌိရပြုတ်ပါလို့လေ။ငါလည်းဆိုင်ရင်လုံနေမှာပဲ။ရှင်းမလား။အဲ့တော့ယူဇနာတစ်ထောင်ချားတာကအလုံးမလို့လို့ရှင်နင်းအလုံးလို့လို့ရှင်တော့ပြတ်ရှင်းမလား။ကောင်းပြီဒါသိချင်မှာ။ဒါဖြင့်ခုနကတရားနှလုံးပြန်တော့ပါ။ဝေဒနာရှိတဲ့ဘုရားဝေဒနာတွေ့ရင်အောင်းညာလားထိုင်ညာလား။စိတ်ရှိတဲ့ဘုရားစိတ်တွေတွေ့နေရင်အောင်းမလား။အောင်းညာတော်ကြရဲ့ဟာဒီရဲ့ရှုရှုဆရာရှင်ပြောပေးတယ်ဒီတိုင်းဆရာပြောပေးတယ်ဒီတိုင်းစိတ်ဝင်လာကြည့်တော့ဝင်လာရင်မတွေ့ဘူးဆရာကြီးတော့ဖြစ်နေအပြည့်ပဲတွေ့တယ်တနည်းအားဖြင့်အပြည့်ကြီးတွေ့တယ်ဗာမဲထင်နေရောက်တော်ကြရစိတ်ကြီးတယ်ဘုရားစိတ်မတွေ့ဘူးဆရာဒီတော့ပြင်းနေပြည့်သုံးဖို့အပြည့်ကြီးပဲတွေ့နေပြီအားကျညာရောက်ပြီဆိုတာကကျိုးစားချုပ်မောပါလို့ခေါ်။ဘာကြောင့်လဲဆိုအရင်ကနာဂပရိစ္ဆေဒညာကိုပြအောင်ညာဘူး။ဒီကလက္ခဏာဘုံမရင်ကျင်းတဲ့ညာဆိုတော့သူကဥပ္ပယညာသာလို့တောင်းရင်ဟုတ်လား။ဒီတဲ့ဒီဒီလုံးရက်ထောက်တဲ့ညာဟုတ်ဘူးလား။အဲ့တော့ဆင်းညာနဲ့အညာကိုကွဲတာ။ဗာရိဒနာကိုကိုက်တာ။ဒုက္ခဝေဒနာဝိရိယမနောဒုက္ခဝေဒနာဝိရိယမိတိပဋ္ဌာန်ကတိအောင်းညာသမုဒိယဓမ္မနုပါဒုဝေဒနာဒုဝိရတိဝေယဓမ္မနုပါဒုဝေဒနာဒုဝိရတိဖြစ်ခြင်းညာပါဠိတော်ကဆောက်ပွဲနေတာဒီပါဠိတော်ကဘောင်းကြီးကိုရှင်းမယ်ငါ့မှာမဟုတ်ဘူးဝေဒနာနုပါဒနာပါဠိကပါဠိရတော့အောင်းညာနဲ့ဆင်းညာပွဲရှင်းပါရည်ရောင်းမအောင်ဆံပွဲရလို့ရှင်တယ်ဒီဆရာလူသေးတယ်ခင်ဗျားတို့ပြောလိုက်အခုပွဲရတာနောက်ထပ်ညာရောက်တော့ဘာဖြစ်လဲဝင်းရောက်နေတဲ့ခါကျဆက်ညာရောက်တဲ့ခါကျဒိဋ္ဌိပြုတ်သွားတယ်ပွားတယ်ပါရည်ရောင်းသွားကြည့်တွေ့တာဒိဋ္ဌိပြုတ်သွားသမုဒိယနဲ့ဝေယနာလို့ရှင်ဒိဋ္ဌိပြုတ်ကြတယ်တွေ့တာကဲရှင်းတော့ကောင်းပြီကဲဒါပြန်အဲ့ညာလည်းရောက်ပြီသူ့ချက်ချက်ကဘယ်နှညာရှိသေးတယ်လို့မေးလို့ရှိတယ်။ဘုမရတဲ့ဘုရားညာရသေးတယ်။ဆိုရက်ဒီနေနိုင်ညာမရောက်ဘူး။ရောက်ပြီ။မရောက်သေးတော့ဘူးပထမနေ့ဒီတိုင်းနေနေဆက်ကြည့်
နောက်ပြန်တက်လာဆက်ကြည့်ပါဆက်ပြတ်တယ်ဖြစ်ပြည့်ကြည့်ပါဘုရားဟောဖြစ်ပြည့်တယ်ဖြစ်ပြည့်ကြည့်အပြည့်တယ်အပြည့်ကြည့်လို့ရှုရှုရှုရရှုနေလို့ဆိုတော့ဧဝံမရရတာကဓမ္မပြန်ဧဝံပတ္တသိက္ခာသိက္ခာရဲ့ဧဝံကပတ္တဖြစ်တဲ့ကောင်မြင်နေရှိတယ်နိဗ္ဗာန်တည်းနင်းနေတာလည်းမကွာဟုတ်တရားဆရာနင်းနေတာနင်းကိုဒါလေးညင်းကိုဒါညင်းတဲ့ညမဖြစ်ဘူးဖြစ်ပေမဲ့ငါးပါးရှိတယ်ဖြစ်လည်းငါးပါးတဝကြငါးပါးချင်းတူသေးရတာလေခဏငါးပါးတူပါပါတူရလားဘာလဲငါကဖြစ်တဲ့တာလဲအခုငါကမဖြစ်တဲ့ကိုညွန်ဟောင်းလာဒီညာရင်တူရဲ့ဒီကဘာသာဓမ္မလေးကြီးကတူသေးရမူလဓမ္မလေးကြီးကအဲ့ဒါဘုရားညာဒုတိယဓမ္မလေးကြီးကလည်းနိုင်တယ်အဲ့ဒါခြားနာပါ့ခြားနာပါခြားနာတော့ပါဘီးတဲ့ကဲတော့လည်းခြားနာတော့ဒါဘာဖြစ်လို့ဒီညာကြောင်းသွားပါလဲမလို့လို့ဘုရားငဲအနံရုပ်ကြီးပဲလေ။ဒါနဲ့ကြောင့်ဆန္ဒတော့ပါလေကိုသိရင်ကိုသင်ရင်ကိလေသာပါလို့ဆန္ဒ။ကိလေသာပါလို့ဆန္ဒ။မရှိမှန်းဘူးလား။ကိလေသာပါလို့ပါပြတယ်ဆန္ဒ။ညာဆန္ဒ။ဒါရင်တော့ကမုန်းတာမှပါလို့ညာနာမှပါလို့ဖြစ်တယ်။အခုတော့ပါပါမုန်းနေရပါလာတယ်ဆိုတော့ပြုတ်ကြည့်ပြီနေနေဝင်နေဝင်ကြီးဝင်ပြီအဲ့ဒါပြည့်တဲ့စိတ်အရပေါ်ဖို့တော်နည်းပါနေနေဝင်ဒါနဲ့လွတ်ချင်တဲ့စိတ်ကျွတ်ချင်တဲ့စိတ်နေနေဝင်နေတော့ငါကအဋ္ဌညာတော့ဒုတိယအဋ္ဌညာတော့ရပြီဒုတိယအဋ္ဌညာတော့ရပြီငါချော့နေမချော့နေနေနေရာမှာဘူးရဲ့လက်ရံတော့ဒီနေရာတိုက်ပြမွားပြီဒီကတော့ကြောက်ကြံကြောက်ပဲမလျှော့လိုက်ဒါမလျှော့နိုင်တယ်ဖြစ်ရှင်သက်ကောင်းနေရှိသက်ကောင်းနေကြလိုက်တဲ့အခါကျတော့ရှင်ညင်းဝေးရတယ်ကောမုန်းရယ်ဉာဏ်ရည်ကြီးမုန်းရယ်ဉာဏ်ရည်ကြီးမုန်းရယ်ဉာဏ်ရည်ကြီးဒီခါတော့ရှုရှုရှုရင်းမှတန်းမုန်းရယ်ဉာဏ်ရည်ဆိုတော့ရှားအောင်လေဒုက္ခသစ္စာမလို့ခြင်းတရားပါလားဟောညာနဲ့တက်လာမတက်ဘူးအဲသစ္စာကိုပရိညာနဲ့ကိစ္စညာနဲ့ပိုင်းခြားပါဘူးကိစ္စညာနဲ့ပိုင်းခြားပိုင်းခြားလို့သစ္စာညာနဲ့ထွက်လာပါရဲ့အဲ့တော့မင်းသိပါပြီဒီကခင်ဗျားတို့ဝိညာဉ်ခန္ဓာဝိညာဉ်နဲ့ခန္ဓာကိုပုံပြောက်ပါလေဒုက္ခသစ္စာကိုခင်ဗျားရဲ့ညာနဲ့မှာဒီညာနဲ့အမှန်တက်ပဲဒီကခန္ဓာပြောက်ပါဟုတ်ကြ။ရှုနေတဲ့ခန္ဓာပါကျသွားတယ်။ဘာလို့ပြောက်သွားလဲ။ခင်ဗျားတို့ကြည့်နေတာကဒီမှာဒိဋ္ဌိနဲ့ဝိရိယတဲ့တရားပရပရမသမနိညာပြောမနိညာကြီးကဟောတဲ့တရားမှာပါလာတယ်။သူတို့ကလည်းရှုကြတယ်သူတို့လည်းပါတဲ့ခန္ဓာပြောက်ခန္ဓာပြောက်တော့ခန္ဓာနိရောဓနိဗ္ဗာန်နဲ့ပြောက်ခန္ဓာနိရောဓခန္ဓာကြီးသူမြင်နေနိဗ္ဗာန်နဲ့နိဗ္ဗာန်နဲ့တဏှာရောတဏှာဖြစ်နေတဲ့နိဗ္ဗာန်နိဗ္ဗာန်မျိုးဆိုဒိဋ္ဌိမရှိတဲ့တရားပရပရမသကမလာဘဲချုပ်ချုပ်ပြီလာပြီးချုပ်ကြလားမလာဘဲချုပ်လာပြီးချုပ်ပါပဲသူကတော့ရှိရပါကြသူကမရှိရပါကြအင်းယူရမယ်ဒီဘက်ကခန္ဓာကတော့ရှိရပါကြမယ်ဒီဘက်ကရှိရရှိရပြောမယ်မရှိရပြောတစ်ချက်တည်းဒီဘက်ကရှိပြီကြဒီဘက်ကမလာဘဲနဲ့ကြကဲရကသူကနိရောဓသစ္စာဒီကြောက်တာကခန္ဓာနိရောဓသစ္စာသူကမက်ကသစ္စာသူကသမှုရရှိမချုပ်ဘူးကျွန်တော်ကလည်းငါဒိဋ္ဌိဝိဓိတရားပရပရမသဒီဘက်ကမချုပ်ဘူးချုပ်တယ်ဒီဘက်ကအပယ်လေးပါးရှိတော့တိတိသွားရနေပြီကြောက်တာကနိရောဓသစ္စာနိရောဓသစ္စာသိမရအဲ့ဒါညီရောကလည်းချက်ပါတယ်မြင်ကြတော့ခန္ဓာညီရောတာအပယ်လေးပါးညီရောတာဒါကျင်းနေကြပါခန္ဓာညီရောတာချက်ရင်အပယ်လေးပါးညီရောတာလည်းကျင်းနေချက်ခန္ဓာညီရောတာလည်းကျင်းနေချက်ဘာကြ။ဒါကြောင့်မဂ္ဂတိခေါ်
ောက်ချက်တော့မွေးဖို့မလိုတော့လို့တဲ့ဒီဒုက္ခချုပ်ကြောင်းဒုက္ခကိုချုပ်အောင်ကြည့်နေတယ်လေသူကဒါလေးဒီကြည့်ရတာလည်းမလာပဲနဲ့နောက်မလာတော့ကြားနေတယ်လေသူပဲအပယ်လေးကမရုံမြင်ပြီးသိနေတယ်သူပဲမဆွနိုင်ဘူးလားအဲ့ဒါရောညံသုံးညံနဲ့ခင်ဗျတက်သွားပါတက်တော့ပဲဖြည်းဖြည်းနဲ့ညံပါညံကုန်မယ်တက်ဟုတ်လားဖြည်းဖြည်းမုန်းရင်ဖြည်းဖြည်းလေးဆုံးသွားတယ်မင်းကမင်းညာကြီးပြောပြန်ပြောလိုက်ဖြည်းဖြည်းနဲ့ဒီညံပါညံပါဒီဖြည်းဖြည်းကမုန်းလာလေချင်းဒီညံပါညံဒီဖြည်းဖြည်းဆုံးသွားတော့ဒီမဲ့ရင်ဒီပါပြေဆိုတော့ဒီထဲကတမားလေးဒီမဲ့ရင်ပေါင်းဆောင်နေတယ်ဒီညံပါညံခေါင်းလို့ဒီလိုမှာကျန်ရတော့ဟိုဖွင့်ကြည့်ရပါခင်ဗျာတော့ဖြည့်ပြည့်နေဗျာညာတက်ထတာဒီဖြည့်ပြည့်ဒီမုန်းတော်လေးညာရှိရင်မတက်နဲ့ဖြည့်ပြည့်ဒီဆုံးသွားတဲ့နေနဲ့ညာအောင်ဒီညာသုံးညာတယ်လို့ဘုရားသူကမဆောင်ရညာသုံးဘူးပေါ်ပါလားရှင်းမလားကဲတယ်ဗျာတော့ဗျာပြရတယ်ဆိုတော့လုတ်စင်ပြဖွင့်ရဖို့သူဆုံးသွားတယ်လူဟာလူ့ကံရဲ့မဆွန့်ဘဲနဲ့ဒုက္ခအဆုံးရောက်ပါမလားဝတ်စားရမေးဆရာဘယ်နဲ့ဖြစ်ကဲသူတို့ကရောက်တယ်နေပြောတယ်ရောက်တာအဆုံးခါလုံးနေလူသားရတယ်မလာဘူးမလာရမှာပဲမဆွတဲ့ဘူးလားကောင်းပြီဒါခေါ်ပြီးမှတ်တာပါလားလူဟာလုပ်ပန်ရတယ်မဆောင်ဘူးဆိုတာကအလုံးမလုပ်တဲ့ပုဂ္ဂိုလ်ဆိုပါတယ်ဟုတ်လူသားရတယ်ဆိုတော့ဘုရားအလုံးလုပ်တဲ့ပုဂ္ဂိုလ်ဆိုပါတယ်အလုံးလုံးနေတာဒါလည်းတောင်းရတာပဲရှင်းမလားအလုံးလုံးနေဖြည်းဖြည်းချင်းနေစောင့်နေတော့တော့မှာဟုတ်ပါဘူးဘုံပေါင်းချက်ပေါ်လာတဲ့နေပါရမယ်ကလေးကိုယ်စိတ်ကိုယ်မနေရင်တော့ဒီဒီဘုံထဲမှာနေလိုက်ချင်းဒီထုတ်ရောက်မှာမဟုတ်ဘူးပြည့်တော်ဝေးလေကောင်းနေရကြရှင်းမလားဒါကလူလူဟာလူ့ကံရောကြမစွန့်ဘဲနဲ့သူကတိရောက်ခင်ပါဒုတိယလေကောင်းနေပြီလူဟာလူသားရဲ့မဆောင်မနဲ့သူ့ကိုရောက်နေမှာမလားဘောတော်ကပြားလို့ဝှက်ချတာမေးတယ်။ကျောင်းနေတယ်ကွာဟေးရဆောင်တသိမ့်တော့။မတဏ္ဍာရီကလည်းကြောက်တော့ဒါကတော့မဆောင်ဘူးနဲ့ပဲ။ရပါတယ်။ဒုက္ခကခြုံရင်းနဲ့နေပါတော့ဆင်ဒါကတော့ဆောင်ပါပဲရတယ်။ရှင်းလား။လူဟာလူသားရဲ့မဆောင်မနဲ့သူ့ကိုနဲ့ပြေးရနိုင်မှာမလားဆိုတော့ဒီသားရဲ့ဒီမင်းနဲ့ဒီမင်းနဲ့ဒီနေ့ကရောက်ပါလေဆိုတော့ခင်ဗျားတို့တောင်းမှန်နေကြတယ်စာရတယ်တောင်းတယ်ရမှာရမှာအရနိုင်မှုတရားရဲ့ပါနေတယ်ဆိုတော့ကျင့်နေတာသူကြည့်တော့ဒီသားလေးကြီးနဲ့ဒီပံရောက်ပါလေဖရိရှင်တော်ကဖရိကောင်တော်ကဆက်ကြောက်တယ်စာရတယ်နဲ့ကိုရောက်တယ်နေရာပြန်ဒါနဲ့အရှင်ကူရှင်းမှာလူဟာလူ့ကံရောက်တယ်မဆောင်နဲ့နေပံရောက်ပါလားလူဟာလူ့ကံရောက်တယ်မဆောင်နဲ့သူတည်မဟုတ်ရပါလားရှင်းတယ်လူဝလူတန်ရောဇမစွန်ပိုင်းနဲ့နိဗ္ဗာန်မရနိုင်တို့လူဖြစ်ရလူဝလူတန်ရောဇမစွန်ပိုင်းနဲ့သုခတိတော့ရောက်နိုင်တယ်တစ်ချက်ပြေတော့ဒီကအလုံးစံနဲ့ကိုကြိုက်တယ်တစ်ချက်သာနေဘုရားမိစ္ဆာလေးကြီးရှိတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ရောက်မှာနေအာဇီဝကအာဇီဝကပုဂ္ဂိုလ်များနိဗ္ဗာန်ရောက်ပါမယ်။ငါကဘာတိင်းငါခုနကနဲ့ပြောခဲ့တဲ့ပုဂ္ဂိုလ်မျိုးတန်လို့ပြင်ဉဏ်နဲ့ကြည့်လိုက်။အာဇီဝကရဲ့ဒိဋ္ဌိနဲ့ဒိဋ္ဌိမြင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါလားမရောက်ဘူးလို့ငါကြည့်တယ်။ကြောက်မှာမဟုတ်ပါဘူး။တရှိရတယ်ရတယ်ရတယ်။ပေါ်လာဒိဋ္ဌိရှိရင်လည်းနိဗ္ဗာန်ရောက်ပါမလား။ရောက်ပါဘူး။ကဘာတိင်းညာတန်းနေတယ်လို့မြင်မှုကတရားမရောက်ဘူးလို့ပေါ်လာအဲ့ဒီဒိဋ္ဌိအာရုံကဒိဋ္ဌိဟာတဲ့ဒါနဲ့ဗျာတဲ့သူတို့ဘာရတယ်မဆုံးမနဲ့အဲ့ဒီအာရုံကဒိဋ္ဌိကြည့်တဲ့ပုဂ္ဂိုလ်များကသူတိရောက်ပါမလားမိမ့်မလားသူတိမိမ့်လားဘာသာလဲတယောက်ပြေးရောက်တာနာမြင်ကျန်တဲ့ပုဂ္ဂိုလ်ကမရောက်တယောက်ပဲရောက်ဘူးတယောက်ကဟာတဲ့ငါတဲ့အာရုံကဖြစ်နေဘုရားကိုယ်ရဲ့အာရုံကယဉ်ယူတဲ့ဆိုတော့လေကောင်းလာလို့ကောင်းယူပြည့်တယ်ဆိုတာ။ဒါပြီ။အဲ။ကမ္မဝါဒ
ကရိယာဝါဒီဖြစ်တယ်ငါအဲ့ဒီခါမှာဒိဋ္ဌိဖြစ်တယ်ကံယုံနေတဲ့ပုဂ္ဂိုလ်ပေါ့ဗျာမှန်ကရိယာပြုနေရတယ်ဆိုပြီးကြတာကရိယာဝါဒီလုပ်တာအဲ့ဒါငါတယောက်ဒီအဲ့ဒီမစွန်မဲနဲ့ကံနေစိတ်လုပ်ဒီကောင်းတယ်ငါရှောက်ပြီးပြုတ်တယ်အဲ့ငါသူတယောက်ဒီတယောက်ဇာတုကိုကြည့်ရဆရာဘုရားလည်းဒီအာရိယဓာတ်ဒိဋ္ဌိဖြစ်တယ်ကံမဝါဒီဒိဋ္ဌိဖြစ်တယ်ကရိယာဝါဒီဒိဋ္ဌိဖြစ်တယ်ကံပဲကံပဲမှာဘာလို့ကံ။မသိ။ဟမ်?ဘုရားကံ။ကံမရကိရိယာဝါဒီပုဂ္ဂိုလ်ကသိတယ်။အဲ့ဒီကြောက်တာရောက်ပြီ။ကျန်တဲ့အာရုံကတရားမောင်ရောက်ပါ။ဒီကြောက်တူမှာဘာသိမ်းသိနေတာ။ရှင်းပါလား။သဘောပါလားကဲ။ဘာလို့လဲ။ဘာကြောက်နေလဲ။ဟိုတန်နေတော့မှမသိသမား။မသိသမား။ကျေးဇူးအားဖြင့်နိုင်ရဲ့ရှိပြီ။ဒီနေ့ဒီနေ့ရလိုက်